င်ငံတော်အခုခံတော်လှန်မှုတွေကြောင့်စစ်မျက်နှာများစွာဖွင့်ထားပြီးအင်အားချိနဲ့လာတဲ့စစ်ကောင်စီဟာကုဆက်ရောဂါရှိတဲ့စစ်သည်အရာရှိတွေကိုတော့မှတက်ကနေထွက်ခွင့်မပြုတော့ဘူးလို့စစ်တပ်အတိုင်းဝန်ကနေစုံစမ်းသိရှိရပါတယ်။အရင်ကအတဲရောက်အတဝါဘီဘိုးစီဘိုးကုဆက်ခံထားရတဲ့စစ်သည်အရာရှိတွေအနားယူခွင့်ရပြီမဲ့အာဏာသိမ်းပြီးနောက်ပိုင်းမှာတော့အေလို့အတူကောက်ခေါ်ကြတဲ့ခုခံကြဆင်းမှုရောဂါ AIDS ရှိတဲ့သူတွေကိုတော့အလွယ်တကူထွက်ခွင့်မပြုတော့ဘူးလို့တော်ဝင်ထမ်းဆောင်စေစစ်သားတွေစီကနေသိရပါဗျ။အခုကတက်ကထွက်ရှင်တိုင်းထွက်လို့မရတော့ဘူး။ AID ရဖြစ်နေတယ်ဆိုရင်တော့မှ Facebook ဖွဲ့ရပါနဲ့သူတို့ကတေးချာစစ်စစ်ပြီးမှထွက်ခွင့်ပေးတော့တာ။တကယ်လို့ထွက်ရှင်တယ်ဆိုရင်တော့ပြဿနာဖြစ်အောင်လုပ်ဖို့လေ။အမှုတွေပါဖြစ်ပြီးတော့လူကြီးအကန့်နဲ့ပိုင်နယ်လုတ်လို့ရတယ်ဆိုရင်တော့ထွက်လို့ရရင်တော့ရမှာပေါ့။ဒါမှမဟုတ်အဲ့ဒါပတ်စံတော့တော်တော်ကုန်မယ်။တိတ်တည်ကြတဲ့နီးလန်းတော့လည်းမဟုတ်ဘူး။တရားဝင်စာထုတ်ပြန်တားမြစ်ထားတာမျိုးမဟုတ်ပေမဲ့စေဝနယ်ညွန်ကြားမှုယုံကိုအာနာသိန်းစစ်ကောင်ဆောင်ကနှုတ်နဲ့ညွန်ကြားထားတာဖြစ်တယ်လို့တက်တွင်သတင်းရင်းမြစ်တွေကိုကိုးကားပြီးတော့အာနာဖီဇန်ရေးလှုပ်ရှားမှုစီဒီအမ်မှာပါဝင်နေတဲ့ဗိုလ်ကြီးစင်ရောကပြောပါတယ်လက်ရှိတိုက်ပွဲတွေမှာကိုလက်အင်ကချွတ်ယွင်းသွားသူတွေစိတ်ရောဂါရနေသူတွေသာတက်ကနေထွက်ခွင့်လွယ်ကူသလိုလက်ရှိအချိန်မှာတော့ပင်စင်ယူရမယ့်အသက်ကိုလည်းအသက်60ကနေအခုအချိန်မှာတော့62နှစ်အထိစစ်ကောင်စီကတိုးမြင့်ထားတာဖြစ်တဲ့အတွက်မတည်မချင်းတာဝန်ထမ်းဆောင်ရမယ့်သဘောဖြစ်နေတယ်လို့ဗိုလ်ကြီးစင်ရောကအခုလိုသုံးသပ်ပါတယ်။ဒီ BAC ကိုပြေးမထွက်တော့ဘူးဆိုတဲ့ညွန်ကြားချက်မျိုးတော့မထွက်ဘူး။ကန့်သတ်ချက်မျိုးမထွက်ဘူး။ဒါပေမဲ့သူကဟိုဟာစိတ်ဝင်စားညွန်ကြားရေးမှုရုံးပေါ့နော်။ကကဆေးကဒါလိုက်တာတော့မအားလားပြောလိုက်မှာပေါ့။မြင်းတို့စီကဒီလိုမျိုးဟာတွေတော့မရတော့ဘူး။အဲကြောင့်ဒါထွက်ခွင့်ကိုထိရမယ်၊ပါမယ်၊ညားမယ်ဆိုတဲ့ဒါပြောတဲ့ပုံစံမျိုးလောက်နေတယ်။အဓိကကဒီအင်အားပြုံးတိမှုတွေကြောင့်ဒီအာနာသိမ့်ပြီးမှမှသူတို့ဒီစီရီယံဝင်လာများတယ်။အဲပြီးရင်ကြတော့လည်းဒီအခုဆရာတို့ကျွန်တော်တို့ပြောနေကြပါတော့မွန်ငါးကြီးပွဲကြီးကများလာတယ်။အဲမွန်ငါးပွဲကြီးကများလာတယ်ပြီးတော့ကြတော့သူတို့ EU တွေအပြင်အခုတနိုင်ငံလုံးမှာရှိတဲ့ဒါကျွန်တော်တို့ဒီကာကွယ်တပ်ဖွဲ့တွေပေါ့နော်ဒီ PDF တွေကာကွယ်တပ်ဖွဲ့တွေကိုစစ်ဆိုင်ထားတဲ့အတွက်သူတို့လုံးဝအင်အားရောလို့မရတော့ဘူး။အဲ့တော့ဝင်းမီပြီးသားလူကတော့ဆရာပြေးမထွက်တော့ဘူးဆိုတဲ့သဘောပဲပြေးမထွက်တော့ဘူးတေမထွက်ခြင်းထွက်ပါဆရာဟိုဘယ်လိုပြောလဲအရှင်မထွက်ခိုင်းတော့ဘူးအဲ့လိုမျိုးပေါ့အဲ့ဒီသဘောသူအထိကတော့အင်အားကြောင့်ဒီ A တမျိုးတည်းပဲဒါအခုပြောင်းလိုက်တာပြောင်းလိုက်ရတာပေါ့နော်ဒီအာနာသိမ့်ပြီးကာလမှာပဲအသက်50ကျော်အရွယ်တက်ချက်ကြီးတူရဲ့သမီးဖြစ်သူကလည်းသူတို့နေထိုင်တဲ့တက်ဝန်းထဲမှာကင်ဆာရောဂါနောက်ဆုံးအဆင့်ဖြစ်နေတဲ့ရဲဘော်တယောက်ဆိုရင်တက်ကနေထွက်ခွင့်မရတဲ့အပြင်လုံခြုံရေးတာဝန်တချို့တောင်ထမ်းဆောင်နေရတယ်လို့အခုလိုပြောပြပါဗျ။တိမ်မအမိတ်ဂျင်ညာစာပြန်သူလို့ဖြစ်နေပြီလေ။ပေးမထွက်ဘူး။ညီမတို့ကလည်းရွေးချယ်စရာအများကြီးမရှိဘူး။စစ်တပ်အာဏာသိမ်းပြီးတော့ပြည်သူတွေကိုဒီလိုတပ်ဖြန့်နေတာတွေကိုလက်မခံနိုင်ပေမဲ့လည်းအသက်ကြီးနေအဖေမျက်နှာကြည့်ပြီးတက်ထဲမှာနေနေရတာပဲ။ထွက်စာတင်ထားပေမဲ့ထွက်ခွင့်မကြပဲဖြစ်နေတဲ့စစ်ဗိုလ်တယောက်ရဲ့ဇနီးပြောဆိုချက်အရာဆိုရင်လည်းလက်ရှိမှာရှေ့ရန်မထွက်ရတဲ့စစ်သားတွေတော်မှာပဲတက်တွင်ဖိအားတွေကြောင့်မပျော်ပိုက်ပဲဖြစ်နေကြတယ်လို့သိရပါဗါ။အာဏာသိမ်းပြီးတဲ့နောက်မှာဆန္ဒပြရင်တော့တနက်နဲ့ပြစ်တက်တဲ့စစ်ကောင်စီနဲ့ဒေသကာကွယ်တပ်ဖွဲ့တွေကြား2021ခုနှစ်ဇွန်လကစပြီးတနည်းအတွင်းနိုင်ငံအနှံ့တိုက်ပွဲပေါင်း 9,000 ကျော်ဖြစ်ခဲ့ပြီးစစ်တပ်ဘက်က 1,000 နီးပါးတေဆုံးတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကအခုလဇန်ပိုင်းမှာထုတ်ပြန်ထားပါဗါ။စရနာသိမ်းပြီး14လအတွင်းစီဒီအမ်မှာပါဝင်လာတဲ့တက်မတော်သားနဲ့ရဲဝန်နဲ့ဥယျာဉ်1000နီးပါးရှိပြီလို့ NUG ကဧပြီလထဲမှာထုတ်ပြန်ထားပါတယ်။အဲ့ဒီထဲမှာစစ်တပ်က3000ကျော်ပါဝင်ပါတယ်။စစ်တပ်ရကနေထွက်လာပြီးတဲ့နောက် NUG နဲ့အဆက်အသွယ်မလုပ်တဲ့သူတွေလည်းများစွာရှိနေတယ်လို့သိရပါတယ်။စရနာသိမ်းပြီးတဲ့နောက်မှာတော့စစ်တပ်ထဲကိုဝင်ရောက်မဲ့သူတွေဟာမရှိသလောက်နီးပါးဖြစ်သွားပြီလို့စစ်တပ်မှာနှစ်ပေါင်းများစွာအတွေ့အကြုံရှိတဲ့စစ်မှုထမ်းဟောင်းတွေစီကနေသိရပါတယ်။ကချင်ကရားကရင်ချင်းရခိုင်စကိုင်းမကွေးစတဲ့တိုင်းနယ်ပြည်နယ်အသီးသီးမှာတိုက်ခိုက်ခံရတဲ့စစ်ကောင်စီတပ်ဟာအင်အားလိုအပ်တဲ့အတွက်လက်နက်ထုတ်လို့ရတဲ့တပ်တွေကိုပါတိုက်ခိုက်ရေးမှာသုံးဖို့ပြင်ဆင်နေတယ်လို့ CDM မှာပါဝင်နေတဲ့တပ်အရာရှိတွေကပြောပါတယ်။ဒီလိုအခြေအနေမှာခုခံသူတွေကိုနှိမ်နှင်းမှုအတွက်စစ်ကောင်စီကပြည်သူစစ်တွေဖွဲ့ပြီးအဲ့ဒီအဖွဲ့တွေကိုလူအများကပြူစောထီလို့သိကြပါတယ်။အဲ့ဒီပြူစောတိအဖွဲ့တွေမှာအသက်အရွယ်ကြီးရင်နေတဲ့အငိမ့်စားဝန်ထမ်းတွေလည်းပါဝင်နေတယ်လို့သတင်းတွေထွက်ပေါ်နေပါဗျ။စစ်ကောင်စီကတော့သူ့ရဲ့အင်အားနဲ့ပတ်သက်လို့နှုတ်ဆက်နေစေဖြစ်ပြီးနောက်တန်းတက်တချို့မှာဆိုရင်စစ်သားတွေရဲ့ဇနီးမယားတွေကိုပါကင်းဆောက်ခိုင်းထားတယ်လို့သိရပါဗျ။